မင်္ဂလာပါကျွန်တော်ခု Possessive apostrophe s ပိုင်ဆိုင်မှုပုံစံအကြောင်းကိုပြပြပေးတော့ပါမယ်မြန်မာလို e ရဲ့လို့မှတ်ထားလို့ရပါတယ်ကျွန်တော်တို့အင်္ဂလိပ်စာတွေမှာလူပုဂ္ဂိုလ်နာမ်ရဲ့ပိုင်ဆိုင်မှုကိုပြောတဲ့အခါ apostrophe s ကိုသုံးတာမကြာခဏတွေ့ရပါလိမ့်မယ်ဥပမာ that is Maria Rosie's bag အဲ့ဒါဟာ Maria Rosie ရဲ့အိတ်ဖြစ်ပါတယ် Maria Rosie bag Maria Rosie ရဲ့အိတ်နောက်ထပ်သိထားတင်တာကပိုင်ဆိုင်တဲ့အရာကိုစာကြောင်း2ကြောင်း3ကြောင်းမှာထပ်ခါသုံးတဲ့အချိန်မှာ apostrophe s ရဲ့နောက်ကပိုင်ဆိုင်တဲ့အရာကိုထပ်မထည့်ပဲရေးလို့ရပါတယ်ဥပမာ This isn't my camera it is Mike's camera ဆိုပြီးတော့ camera ကိုထပ်မရေးတော့ပဲ Mike's လို့ပဲရေးရပါတယ်ဟုတ်ကဲ့ကျွန်တော်တို့ပိုင်ဆိုင်သူဟာလူပုဂ္ဂိုလ်တဦးတည်းမဟုတ်ပဲတဦးထက်ပိုနေခဲ့ရင်ပြီးတော့ s နဲ့ဆုံးခဲ့ရင် apostrophe s ကိုမရေးပဲ apostrophe ဆိုပြီး s ကိုဖျောက်ပြီးရေးရပါမယ်ဥပမာ my parents coat ဒီမှာတတိထားရမှာလူပုဂ္ဂိုလ်တဦးထက်တော့ပိုတယ်ဒါပေမဲ့ s နဲ့မဆုံးဘူးအဲ့လိုဆိုရင် apostrophe s လို့ပဲရေးရပါမယ်ဥပမာ man's coats possessive apostrophe s နဲ့ပတ်သက်ပြီးတော့နောက်ဆုံးသိထားရမှာကပိုင်ဆိုင်သူဟာလူတင်မဟုတ်ပဲတချို့တိရစ္ဆာန်တွေအနေနဲ့လည်းသုံးပါတယ်ဒါပေမဲ့တမဲ့အရာဝတ္ထုအားလုံးနှီးပါးကိုတော့apostrophe s မသုံးပဲ off ကိုပဲသုံးရပါမယ်ဥပမာ next room ဖြစ်ပါတယ် the room or nick မဟုတ်ပါ my parents holiday ဖြစ်ပါတယ် the holiday of my parents မဟုတ်ပါ the dog's head ဖြစ်ပါတယ် the head of the dog မဟုတ်ပါ the corner of the room ဖြစ်ပါတယ် the room's corner မဟုတ်ပါ the end of the holiday ဖြစ်ပါတယ် the holiday sun မဟုတ်ပါ the top of my head ဖြစ်ပါတယ် my head's top မဟုတ်ပါအခုလိုဆုံးနေကြည့်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်လေ့ကျင့်ခန်းလုပ်ဖို့မိကုံကို description မှာ download ရယူနိုင်ပါတယ်နောက်ဗီဒီယိုမှာပြန်တွေ့ပါမယ်